Photoroom အားလုံးပဲမင်္ဂလာပါဇာတ်တိုင်း phone နေပြီးတော့တစ်ခါပြန်လဲကြိုတင်လိုက်ပါတယ်ကျွန်တော်နာမည်စတာပါကျွန်တော်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့ photos တွေအားလုံးကို background တွေလည်းပူပူနဲ့ဖျောက်ပြီးတော့လုံးဝအလွင့်ဖြစ်တဲ့ background တွေကိုထည့်လို့ရတဲ့ application တွေတခုအကြောင်းကိုကျွန်တော်ပြပြပေးတော့ပါမယ်ဗီဒီယိုစိတ်ဝင်စားတယ်ဆိုလို့ရှိရင်အဆုံးထိကြည့်ပေးကြပါနော်ကျွန်တော်ဒီ application ရဲ့နာမည်အားဆိုရင်တော့ Photoroom ဆိုတဲ့ application တွေဖြစ်ပါတယ်ကျွန်တော်တို့ photo တခုရိုက်ပြီးတော့ background တွေမကြိုက်ဘူးအဲ့ခါကျရင်ကျွန်တော်တို့ background တွေကိုဖျောက်ချင်တယ်ဆိုလို့ရှိရင်ဒီ application တွေမှာလုံးဝ easy ဖြစ်တဲ့ကျွန်တော်တို့ photo ကိုကျွန်တော်တို့ upload လုပ်လိုက်တာနဲ့ဒီ application ကသူ့အလိုလျောက် background ဖျောက်ပေးပြီးတော့ကျွန်တော်တို့ကြိုက်နေတဲ့ background ကိုလည်းရွေးချယ်လို့ရပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ application ကဘယ်လိုလုပ်လဲသုံးမလဲဆိုတော့ social media ပေါ်မှာ business လုပ်နေတဲ့လူတွေ online business လုပ်နေတဲ့လူတွေသူတို့ product တွေကိုဓာတ်ပုံရိုက်ပြီးတော့ background လှလှလေးတွေထည့်သွင်းပြီးတော့ခင်းချင်းပြသတဲ့နေရာမှာအရန်ကိုမှအသုံးဝင်ပါတယ်ပြီးတော့ဒီ application က beginners တွေအားလုံးအတွက်လည်း user friendly လည်းဖြစ်တယ်ကျွန်တော်တို့ဒီ application ဆိုရင် Android မှာလည်း available ဖြစ်တယ် iOS မှာလည်း available ဖြစ်ပါတယ်အဲ့အတွက်ဒီ application တွေကိုဘယ်လိုအသုံးပြုရလဲဆိုတဲ့ tutorial လေးကိုကျွန်တော်ပြပါမယ်လိုက်ကြပါနော်ကဲကျွန်တော်ဒီ application နဲ့ဝင်လိုက်ပြီကျွန်တော်အရင်ဆုံးကျွန်တော် photo နဲ့ကျွန်တော်ပြပါမယ်ကျွန်တော်ဒီမှာ upload ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော်တို့တိုင်းတဲ့ photo တစ်ခုကိုရွေးချယ်လိုက်ပါကျွန်တော်ဒီပုံလေးကိုရွေးလိုက်ပါမယ်ကဲအခုပုံလေးကိုရွေးပြီးဆိုလို့ရှိရင်သူ background ဖျောက်ဖို့အတွက်ခဏလေးကိုစောင့်ပါတယ်ဒီမှာကျွန်တော်တို့ background ဖျောက်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့တိုင်းတဲ့ background ကိုရွေးလို့ရပါတယ်အဲ့လိုရွေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရပါပြီဒါပေမဲ့တစ်ခုကတော့ဒီထဲမှာစိုးတာတော့ watermark ကပါနေပါလိမ့်မယ် watermark ကကျွန်တော်တို့ premium subscription ပေးရမှသာနဲ့ watermark ကိုဖျောက်လိုက်ရမှာဖြစ်တယ်ဒါပေမဲ့ဗီဒီယိုရဲ့နောက်ဆုံးမှာကျွန်တော် watermark ကိုဘယ်လိုဖျောက်အောင်လဲဆိုတာကိုပြောပြပေးပါမယ်နောက်ကျွန်တော်တို့ product နဲ့ပြပါမယ်ကျွန်တော်ဒီမှာ beauty product တစ်ခုကိုကျွန်တော်ရိုက်ထားပါတယ်အခုကျွန်တော် background ဖျောက်လိုက်မယ်ကဲအခု background ဖျောက်ပြီးပြီဆိုလို့ရှိရင်ကျွန်တော် channel တဲ့ background ဒီ beauty product နဲ့ asset တဲ့ background suitable ဖြစ်တဲ့ background ကိုကျွန်တော်တို့ရေးချယ်ပါမယ်ပြီးရင်ကျွန်တော်တို့ photo save လုပ်လိုက်ပါကဲဒီလောက်ပါပဲဒီ application ကအရင်ကမှ user friendly လေးဖြစ်တယ်နောက်သုံးရတာလည်းအရင်ဟိုမှာလွယ်ကူပါတယ်အဲ့အတွက်အားလုံးလွယ်ကူကူနဲ့အသုံးပြုလို့ရတယ်ဒါပေမဲ့စိုးတာတော့ watermark တစ်ခုပါပဲဒါပေမဲ့ဒီ watermark ကိုဖျောက်ချင်တော့ premium subscription ပေးမှကျွန်တော်တို့ watermark ကိုဖျောက်လို့ရမှာဖြစ်တယ်ဒါပေမဲ့မပေးဘဲနဲ့လည်းဖျောက်လို့ရတဲ့နည်းတစ်နည်းဖြစ်တယ်တူတူလေးပဲကျွန်တော်ပြောပြမယ်နော်ကျွန်တော်တို့ပုံကိုသွားပြီးတော့တင့်တော်တဲ့ position မှာရွေးပြီးတော့ကျွန်တော်တို့ crop လုပ်လိုက်ပါအဲ့ဒါအကောင်းဆုံးပါပဲ watermark ဖျောက်လို့ရတယ်ပြီးရင် save လုပ်လိုက်ပါလေးတော့ဝင်နေတယ်လို့ရှိရင် like လေးပေးကြပါနော် channel ကို subscribe လုပ်ဖို့လည်းမမေ့ပါနဲ့